ရဲ့ page ကနေပြန်လဲကြိုးစားပါတယ်ခင်ဗျာခုဒီနေ့ကျွန်တော်ပြောပြပေးတော့မယ့်အကြောင်းကတော့ကျွန်တော်တို့ infinity free မှာကျွန်တော်တို့လုပ်ထားတဲ့ website ကိုပေါ့နော်wordpress နဲ့ဘယ်လို install လုပ်လဲ wordpress ကိုဘယ်လို install လုပ်ပြီးတော့ခါကျွန်တော် wordpress ကနေကျွန်တော်တို့ဘယ်လိုစီမံခန့်ခွဲမလဲကျွန်တော်တို့ website ကိုကျွန်တော်အဲ့ဒါလေးကိုတည်တည်ချာချာလုပ်ပြပေးတော့ပါမယ်အားလုံးပဲအစားဆုံးကြည့်ရှုစေချင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ infinity free မှာလုပ်ထားတဲ့ website ကိုကျွန်တော်အနေနဲ့အားလုံးအတူတူလိုက်လို့ကြည့်လို့ရအောင် wordpress ကို install လုပ်နည်းလေးကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့အရင်ဆုံး Chrome သုံးဖို့တခြား browser တစ်ခုပေါ့နော်ဘယ် browser မဆိုအဆင်ပြေပါတယ် Chrome ကနေပဲကျွန်တော်ပြပေးပါမယ်အဲ့တော့ကျွန်တော်တို့အရင်ဆုံး Chrome သွားမယ်ပေါ့နော် Chrome သွားလိုက်တဲ့အခါမှာကျွန်တော်တို့ infinityfree.net ကိုပေါ့နော်သွားရမယ်ပေါ့ infinity free infinity free.net ဟုတ်ပြီ infinity free.net ဟုတ်ပြီကျွန်တော်အကောင့်ဖွင့်နေလဲအရင်တစ်ခါတော့ကျွန်တော်ပြခဲ့ပြီးပါပြီပြပြီးသားဆိုတော့ခါကျတော့အားလုံးပဲအကောင့်ရှိပြီးသားလို့ကျွန်တော်ထင်ပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့ log in မှာအကောင့်ရှိပြီးသားဟာလေအကောင့်ရှိသေးရင်တော့ကျွန်တော်စောစောပြထားတဲ့ video တွေမှာ register လုပ်ပုံလုပ်ပြီး website ကလေးလုပ်ပုံလုပ်ပြီးကျွန်တော်ပြပေးထားတာဖြစ်ပါတယ်အဲ့မှာကြည့်ရှုနိုင်ပါတယ်ကျွန်တော်တို့ဒီမှာ edit ဖြစ်နေတဲ့ကျွန်တော် website နှစ်ခုရှိတယ်ပေါ့နော်nih.pc.com ဆိုတာတစ်ခုရယ်နောက် noh.pc.com ဆိုတာတစ်ခုရှိပါတယ်ဒီနှစ်ခုရှိပါတယ်ပေါ့နော်ကျွန်တော်လောလောဆယ် edit ဖြစ်နေတာအဲ့ဒီမှာကျွန်တော်တို့က nih.pc.com မှာအဲ့ဒါကိုကျွန်တော် wordpress install လုပ်ရအောင်လေ wordpress install လုပ်ပြီးတော့ကျွန်တော်တို့ဘယ်လို wordpress ကနေကျွန်တော်တို့ဘယ်လိုစီမံခန့်ခွဲမလဲပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဒါကျွန်တော် manage ဆိုတာကိုတွားလိုက်ပါမယ်အဲ့ဒီကျွန်တော်ဒီလုပ်ပြမယ်စေးရအောင်နော်ခုလေးကအပေါ်ဟာလေးကိုကျွန်တော်လုပ်ပြဖြစ်တယ်အဲ့ဒါလေးကျွန်တော် manage နေလိုက်ပါနေလိုက်တဲ့အခါကျရင်ကျွန်တော်တို့ဒီရောက်သွားမယ်ဒီရောက်သွားတယ်ကျွန်တော် control panel တွားပါနော် control panelကိုကျွန်တော် upload လုပ်ရတယ်ပေါ့ upload လုပ်လိုက်ပါဦးမယ်ဟုတ်ပြီကျွန်တော်တို့ control panel upload ဖြစ်တော့ပြီးပြီဆိုရင်ကျွန်တော်တို့ file manager ဆိုတာလည်းရှိပါတယ်ဒီ website အတွက်လုပ်ထားတဲ့ file manager ဒီ website အတွက်ပေးထားတဲ့ file manager ပေါ့နော် free ပေးထားတဲ့ file manager ပေါ့ဒီ file manager ဆိုတော့တစ်ချက်သွားကြည့်မယ်ပေါ့နော်ဟုတ်ပြီဒီလိုရှိနေပါတယ်ဒီဟာတွေကိုကတော့ကျွန်တော်တို့ဖြတ်ချင်တယ်ဖြတ်လို့ရတာလည်းရတယ်ဖြတ်လို့မရတာလည်းမရဘူးမှာဒါလည်းဆိုဖြတ်လို့မရပါဘူး HTTOC ကတော့ကျွန်တော်တို့ဖြတ်လို့ရမယ်ထင်ပါတယ်ဖြတ်ကြည့်လိုက်ပါမရပါဘူးဖြတ်လို့မရဘူးနော်ဟုတ်ပြီအဲ့ဒါဆိုရင်ဖြတ်လို့မရကျွန်တော်တို့အမြင်တစ်ချက်ထွက်တော့အမြင်တစ်ချက်ထွက်ပြီးရင်ကျွန်တော်တို့ဒီမှာဟိုရှိပါတယ်သူကျွန်တော်တို့ wordpress install လုပ်ဖို့အတွက် software app installer ဆိုတာရှိပါတယ်ကျွန်တော်တို့ဒါလေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီကျွန်တော် wordpress ကို install လုပ်ပါမယ် wordpress မှာမဟုတ်ပါဘူးတခြား install လုပ်စရာတွေအများကြီးရှိပါတယ်မိမိကြိုက်တဲ့မိမိစင်ပြေမဲ့တဲ့နားလေးတွေလည်းရွေးပြီးတော့ install လုပ်လို့ရပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့ဒီမှာဒါတွေ install လုပ်သေးရင်ကျွန်တော် website ကိုကျွန်တော်တစ်ခါသွားပြမယ်ပေါ့နော်သွားပြပြီးရင် web install လုပ်ပြီးတော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီကျွန်တော်နိုင်ရှင်းပြပါမယ်ဆိုတော့ကျွန်တော် website ကnih.epi.pc.com ပေါ့နော်အဲ့ဒီတစ်ချက်သွားကြည့်ရပါတော့ဟုတ်ပြီnis.pc.com အခုလောလောဆယ်မှာကျွန်တော်တို့ဒီပုံစံမျိုးပဲရှိနေပါတယ်ကျွန်တော်တို့ရဲ့ website ကျွန်တော်တို့ဘာမှမလုပ်ထားသေးတဲ့အတွက်ဒီပုံစံမျိုးပဲရှိနေပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့
khana neya wordpress ko install လုပ်မှာဖြစ်တဲ့အတွက် install လုပ်ပြီးကျွန်တော်တို့ဘာထူးခြားတော့မှာပေါ့နော်အဲ့ဒါလေးကျွန်တော်ပြပေးပါမယ်ဒီမှာ wordpress install လုပ်မှာဖြစ်တဲ့အတွက်ကျွန်တော် wordpress ကိုနှိပ်ပေးပါ okay instant please do not refresh this page okay back in the check it out wordpress install လုပ်မှာဖြစ်တဲ့အတွက်ဒီမှာဒီ install ဆိုတာလေးကိုနှိပ်ပေးပါ install ဆိုတာလေးလည်းကျွန်တော်တို့ဒီလိုပေါ်လာတယ်ဗျဒီလိုပေါ်လာရင်ကျွန်တော်တို့ဒီမှာရွေးရရှိပါတယ်ဒါက choose ပေါ်တော့ choose the version you want to install ဆိုတာမှာကျွန်တော်တို့ version လေးတွေကိုချိန်တဲ့ version ရွေးလို့ရပါတယ်အဲ့တော့ version ကျွန်တော်တို့ directory ရှိမယ် directory ကတော့ကျွန်တော်တို့ဒီတိုင်းလေးပဲထားလိုက်ပါမယ်ကျွန်တော်ကတော့ကျွန်တော်တို့ http colon မြင်းဆောင် net.pc.com ပေါ့နော်အဲတိုင်းလေးပဲကျွန်တော်ထားပေးရမယ်ထားလိုက်ပြီးတော့ကျွန်တော်တို့ site name နဲ့ site name ကျွန်တော်တို့ရဲ့ site ကို website နာမည်ကိုဘယ်လိုပေးချင်တာလဲပေါ့နော် website နာမည်ဘယ်လိုပေးချင်တယ်လဲဆိုတော့အခုလောလောဆယ်ကျွန်တော် over the horizon ဒီလိုလေးပဲပေးလိုက်ပါ site description ဆိုတဲ့နေရာမှာတော့မိမိရှင်းပြဖို့မိမိရဲ့ website ဘယ်လို website ဆိုတာဟာရှားပြရတာများတခြား user တွေအနေနဲ့ရှားပြရတာအဆင်ပြေအောင်ပေါ့နော်ဘယ်လိုပေးလိုက်မလဲလောလောဆယ်ဆိုတော့ချက်လက်ဟုတ်ပြီလောလောဆယ်ကျွန်တော်တို့ဒီလိုမျိုးလေးပေးလိုက်မယ်နော်ဒီလိုမျိုးလေးပေးပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ enable multiple site ပေါ့နော် multiple site admin username နဲ့ကျွန်တော်တို့ဒီနေရာမှာ admin username ဆိုတဲ့နေရာမှာကျွန်တော်တို့ရေးကြည့်ပါတယ်ဒီ admin username ကျွန်တော်တို့ wordpress ကနေတွားပြီးတော့ကျွန်တော်တို့ရဲ့ website ကို control လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ admin username ရေးကြည့်ပါတယ် adminဟုတ်ပါပြီဒီလိုလေးပေးလိုက်မယ်ပေါ့password ကတော့မိမိအဆင်ပြေသလိုပေးလိုက်ပါရေးကြည့်ပါတယ်ဒါလည်းဟုတ်ပြီအဲဒီပေးပြီးပြီဆိုရင်တော့ set language မှာကျွန်တော်တို့ချိန်နေတဲ့ set လုပ်လို့ရပါတယ် now limit login time login organizer ပေါ့ now classic editor ဒါလေးတွေကတော့ဒီတိုင်းပဲထားလိုက်ပါဒီမှာရေးချစ်မိပို့ပြီးတော့ရွေးချယ်နေတဲ့ဒီမှာလေးတွေရှိသေးတယ်နော် auto upgrade do not auto upgrade ပဲကျွန်တော်ကတော့ရွေးလိုက်မယ် plugin တော့ထားလိုက်ရွေးလိုက်ပါနောက်ပြီးကြရင်ကျွန်တော်တို့ဒီမှာ install လုပ်ပေးရတဲ့အတွက်ကျွန်တော်တို့ template ရှိပါတယ် template ကပေါ်လာဝိုင်းမဲ့လေဟုတ်ပြီဒီလိုမျိုး
template ကတော့ဒီမှာအဲ့ဒီဝိုင်းလေးလဲနေတဲ့နေရာမှာ template ပေါ်မှာ template ဟိုမှာကိုယ်ကြိုက်နေတဲ့ template ကိုရွေးလို့ရပါတယ်ကျွန်တော်ကတော့ခုမရွေးသေးပါဘူး install ပဲလုပ်လိုက်တော့နော်ချိန်ကြာအောင်ပါဆိုတော့ install before the phone the username valid invalid character username မှာနေတယ်ဟိုဒါဆိုတော့ဒါလေးဖြုတ်ကြည့်လိုက်မယ်ကွယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် install လုပ်ချလိုက်ပြီနော်ဟုတ်ပြီ install လုပ်နေပါပြီခဏစောင့်ပါဟုတ်ပြီကျွန်တော်တို့ install လုပ်ခြင်းပြီးဆုံးသွားပြီပြီးဆုံးသွားတဲ့အခါမှာဒီမှာဒီ link နှစ်ခုရှိပါတယ်ဒီ link ကကျတော့ကျွန်တော်တို့ရဲ့နော်ဒီပေါ် link ကကျွန်တော်တို့ website link ပေါ့နော်အောက်ကဟာကကျွန်တော်တို့ admin link ပေါ့နော် admin link အဲ့ဆိုတော့ခါကျတော့ကျွန်တော် admin နဲ့တွားလိုက်ဦးမယ်ဆိုတော့ခါကျတော့ admin နဲ့တွားပြီးစီမံခန့်ခွဲမှာဆိုတော့ admin link လေးကိုတစ်ချက်နှိပ်လိုက်ပါဒီမှာမိမိတစ်ခါလဲတောင်းဝင်လို့ရအောင်လဲဟိုကနေhome screen ပေါ်မှာကျွန်တော်တို့ home screen ပေါ်မှာတင်ထားလို့ရပါတယ် add to home screen ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာရောက်သွားမှာပေါ့နော်ဒီနေရာရောက်သွားမှာဒီနေရာမရောက်ဘူးဆိုလို့ရှိရင်လည်းဟို username နဲ့ password နဲ့တောင်းလာတာရှိပါလိမ့်မယ်တချို့ဟိုဆိုတော့ဒီနေရာမရောက်ဘူးနဲ့ပေါ့နော် username နဲ့ password နဲ့တောင်းလာပြီဆိုရင်ကျွန်တော်တို့ခဏနေရာ install မလုပ်ခင်ရေးထားတဲ့ username ရယ် password ရယ်ကိုထည့်ပေးရမှာပါဟုတ်ပြီကျွန်တော်တို့ website ကကျွန်တော်တို့ဒီကနေကျွန်တော်တို့ management လုပ်လို့ရပြီပေါ့နော်လုပ်လို့ရပြီဆိုတော့ကျွန်တော်တို့ website က install လုပ်ပြီးတဲ့အချိန်မှာဘာလို့ပြောင်းလဲသွားတယ်လဲကျွန်တော်ခဏနေရာဟိုတစ်ချက်ပြန်သွားကြည့်ပါnet.pc.mi ဟုတ်ပြီဒီလိုဖြစ်သွားတယ်နော်ကျွန်တော်တို့ wordpress install လုပ်လိုက်တဲ့အတွက် wordpress ကဟာတွေရောက်သွားတယ်ပေါ့နော်ဒီမှာကျွန်တော်ပေးလိုက်တဲ့ခဏနေရာပေးလိုက်တဲ့နာမည်ဟိုဘာသာခေါ်လို့ဆိုတော့ဟိုဘာသာခေါ်လို့ဆိုဒါတွေကိုကိုယ်ခဏကိုဟိုလိုချင်တဲ့ပုံစံမျိုးဖြစ်အောင်ကတော့အများကြီးလုပ်အောင်ပါအများကြီးလုပ်အောင်ဆိုတော့ခါကျတော့ဒါတစ်ဆင့်ချင်းစီကျွန်တော်ပြသွားပါမယ်အဲဒါကျွန်တော်တို့ခဏနေရာဟိုဒီမှာဘာရှိမလဲဆိုလို့ရှိရင် wordpress မှာလည်းကျွန်တော်တို့ဒီမှာဒါ dashboard ပေါ့နော်ဘောကဒုတိယ home နောက် update ရှိမယ်နောက် post ရှိမယ် post ဆိုတဲ့နေရာမှာလည်းဒီမှာ post မိခုမှတင်မဲ့ post လည်းဒီမှာ add new ပေါ့နော် all post နောက် category ရှိမယ် tag ရှိမယ်နောက် media မှာတော့တခြားဟိုမိမိဒီ media မှာလည်း add new လုပ်တယ်ဒီမှာမိမိတင်နေတာဟာတင်လို့ရပါတယ် mp3 mp4 ဟို YouTube လင်းအောင်စပါတော့เนาะအားလုံးတင်လို့ရပါတယ် page ကတော့ page add new ဟုတ်ပြီဒီမှာ comment နောက် appearance ဆိုတာရှိပါတယ် appearance ကိုကျွန်တော်တို့တစ်ချက်နေလိုက်တဲ့အခါမှာတော့ဒီလိုမျိုးတွေတွေ့ပါလိမ့်မယ်ကျွန်တော်တို့ post တွေရဲ့ဟိုဟာပေါ့နော် post တွေရဲ့ comment တို့ date တွေရှိမယ် submit လုပ်ခဲ့တဲ့ date တွေရှိမယ်အဲရှိပါတယ်ကျွန်တော်တို့ appearance မှာပါရှိမယ် appearance မှာကျွန်တော် theme ရှိမယ်ဗျာ theme ပြောင်းလို့ရမယ်နောက် customize ဆိုတော့မိချိုင်းနေတဲ့လိုထားတော့ဒါပေါ့နော်သူ့ရဲ့ theme ကိုနောက် widget ရှိမယ် menu ရှိမယ်နောက် background ရှိမယ် theme editor မှာကျွန်တော်တို့ကဟိုဟာတွေနဲ့ script code တွေနဲ့လုံးအောင်ပါ theme editor ဆိုလို့ရှိရင်တော့အဲ့မှာကျွန်တော်တို့တစ်ချက်တော့ကြည့်မယ်ပေါ့နော် theme editor လေးကိုခဏဒီမှာကဒါတွေကအရေးကြီးတယ်နော်စလုံးလေးတစ်လုံးပို့သွားတယ်မိမိ website တစ်ခုလုံးပျက်စီးသွားနိုင်ပါတယ်ဒါကြောင့်မလို့လောလောဆယ်မှာတော့ဒါကိုမလုပ်သေးပါနဲ့ဟိုကျွန်တော်
ဟိုကမိမိနားလဲရတယ်ဆိုရင်တော့မဆိုလို့ပေါ့မတိရသေးဘူးဆိုရင်တော့ဒါကိုတော့မလုပ်သေးပါနဲ့နောက်ထပ်ရှိမယ် plugin ရှိမယ် plugin လို့ပါလို့လည်းအများကြီးရှိပါတယ်เนาะဒီမှာကိုယ်ကတော့ install လုပ်ချင်တဲ့ plugin တွေ install လုပ်ပြီးတော့ထည့်လို့ရပါတယ်နောက် tool တွေရှိမယ်ပေါ့เนาะ tool တွေလည်းဒီမှာလည်းအများကြီးရှိပါတယ်နောက် import ရှိမယ် export ရှိမယ် site help ရှိမယ်နောက် setting ပေါ့เนาะဒီမှာ setting ရှိပါမယ်ဒါတွေအားလုံးကိုမိမိရဲ့ website မှာမိမိရဲ့ website အတွက်ဒါတွေအားလုံးလုပ်လို့ရပါတယ်လုပ်လို့ရတယ်ဆိုတော့အခါကျတော့ဒါနဲ့အသုံးပြုခြင်းအပြင်မိမိရဲ့ website တစ်ခုပြည့်စုံတဲ့ website တစ်ခုဖြစ်လာလိမ့်မယ်လို့ယုံကြည်ပါတယ်နောက်ထပ်လည်းကျွန်တော်ဖြည်းဖြည်းချင်းတစ်ခုပြီးတစ်ခုကျွန်တော်ပြပြီးတော့ပါမယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအားပေးလို့လည်းကျေးဇူးအများတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ page ကိုလည်း like subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ